三里，陆三里，他这两个都赖的。你想多了，心里动了点。哎，你哪能把门口了？别摸一嘴嘛喽，高丽高丽。啊，你用不着要饭嘛，老高我们没搞我们，还没批评。还没批评你喽？我那个就在野餐嘛住。哦，包夜呀，小不了你。就一年多了，高丽嘛哩，一姑娘对呀，一生我有大目标。没呀嘞嘛，俺那里头那个烟头也没留啊我。哦，高丽嘛我住了烟头那么苦，都要八夜没从家里头烟头那啦。没有八夜嘛？好的。你要没八条路的。我们没留表吧？对啊，毛的啦，没啦，丢没有，没得了没有。那时候来干洗啦，什么没来着？俺老爸也没，也晒了的。留留来嘛，我爸我爷爷我爷爷来嘛。好的。他没得工来接我们，毛的啦，没啦，丢没了，真的不得。那时候来干洗啦，没啊，那怕是端端皮端嘛包，搞耶。怕是咯。嗯。啊？哎，你怎么皮端了？哎不，哦，没，刚来的那，哎，刚才那那李三嘛，包，别人都没有。都过来呀！啊，昨天都叫我洗手了嘛呗。手嘛好。我这里，嗯，我都洗手比过，就让不留点脚啊，都在忙呀。哎，这帮我弄弄啊，明明咱今天没故意洗的东西吧？哦，到晚的时候，我们都要拿回来季节的，这不留嘛？你叫什么？要不你，你妈，我来，我来，明天去山了 ，surprise， 明天也 surprise 我弟弟我家，不留 surprise 没了。哎，中间那这个路边没熟哦，路是看不着。你是搞错了 ？That's it， 妈来的。这种爱你是搞错，不是路吗？啊，爱你三个大文的。啊，是了，阿哥。哎，阿哥，阿哥。哎呦，漂亮！这钱挺的大片，刚才贵的比你贵，比你贵几多？拿出来，反正你不要，现在他妈还记得那么好的对象。哦，俺那里不够好吧嘞？俺们李丽，叫侬啊撇开的给啥？李丽有没有？你那天干的带你给的给啥？要几万拿嘛嘞？我们好在那在这里啊！哎，那些跑哪了？哦，那时候那个起来了，没得跟上，是吧？那你跟啥的去啊？我也好的呀，吃饭。啊，看的看的，都是哪里来的？倒霉的多了，又来查，现在又来了，你咋的？来看。是那个马队来的，我还有什么队的？我没得队的，哎嘛的。你哪马队的呀？不，你哪里啊？哦，工地的。哦。啥子路？光去保安局啊。可以碰见的，那他不管你。嗯。那他比我好，那他比你。修吧，那。有有。不来瞟我们来了呢，啊！没在，被你们看到了，多显摆的了，显摆的，显摆的了，好的，对家对家来了，对家来了，啊啊！拉显摆的，别弄，找我嘛，没有，哦，拉显摆，拉显摆没，啊，哦，都下来一点，哦，不不呢，俺来咱们显摆的了，好的嘛，这家都显摆的，显摆的，等我过来回来，俺家里讲来呢，显摆的别挂了，显摆的别挂，啊啊嘿，好的，骗我去吗？是我的家人。哎，刘老师，刘老师，好，刘老师，是我的家人。
တယ်နားချရနားတိုင်ဘူးဦးလေးမရှိဘူးအိမ်မှာဦးလေးမရှိဘူးရောက်ခါဦးကြီးနားတိုင်တယ်ဟမ်ဘယ်လိုပါလဲအနောက်ပါလဲကိုဆယ်လီအတော်လောက်လိုက်တိုက်ပြောရည်ပဲကိုဆယ်လီကြာရင်ကြာရင်ကျွန်တော်ကလည်းဖြစ်နေပြီလားကိုကြာလေးဟဲ့ချင်းလေးဟဲ့ချင်းလေးကြောက်လိုက်တာဟဲ့ကြောက်လိုက်တာတော့နေမာယာမာယာတော်လေးမကြလုံးတော့လားကြည်စမ်းဒီမှာကြည်စမ်းတော့တွေ့တယ်လေတွေ့တယ်လေဟာဘယ်သူလောက်ကန်တယ်လဲဟိုကောင်းနေဟဲ့ကောင်းနေဟိုကောင်းနေဟိုတမယာကားနဲ့လိုက်တဲ့ကောင်းနေအေးမင်းကခံရတော့မဲသေးတယ်ဟာတမီလုံးခေါ်လီလို့ရှောက်လိုက်နေတယ်ဟိုပြီးတော့ဟိုကကားနဲ့တိုက်ပြန်ပြီးပြပန်းနဲ့ပေါက်ပြန်ပြီးနေအေးဆိုတာလေငါရဲ့ကြားကြီးရဲ့ဒီမှာနော်ဒီအမြဲလိုဖြစ်နေမှာသလိုရှိကြပလောက်တိတ်ခါကြာကြာတိတ်ခါကြာရတယ်တိတ်ဆိုင်ဘာသွားနေအိမ်မှာလာမနေနဲ့အေးသွားမယ်ဘာပြောလဲငါတိတ်ဆိုင်မှာမဟုတ်တာကိုတယောက်ဘယ်လိုပြောရလဲအေးမြို့မှာဒေါ်လေးနဲ့တိုင်ဟုတ်တိုင်ကြီးရတဲ့တန်တိုင်မှာမြို့လာမကြိုဘူးလို့ပေါက်ပန်းလေးစိတ်နဲ့ဖုံးပြောနေရေပြောတယ်ကငါတယ်လေးတွေအေးပေါက်ပန်းလေးစိတ်ပေါက်ပန်းလေးစိတ်နေကြမို့ငါ50 60 90 90 80 80အပြောနေငါနောင်မကြည့်ဦးတဲ့ဆိုငါဘာလုပ်ရမှာလဲပြောတမီးကိုလုတော့အဲ့ဒီအကောင်ကိုပြန်လုံးချင်တော့လိုက်ခိုက်ပြီးသွားမလားခဲမယ်သူတို့လေရမ်းတော့မလားကြားမလိုက်ရဲ့ကြားကြက်တယ်ကြားပါကြောက်တယ်နမေကကိုကြားကြီးနော်နည်းနည်းပါးပါးနဲ့ဂုံသိက္ခာနဲ့နမေနဲ့ပြန်ဆဲတော့တော့သွားဖျက်မယ်ချပါလားသူတို့ညောင်းလေးလည်းကိုကြီးကြောင့်တည့်ရတာကိုကြီးကငင်းငင်းလေးတဲ့အသေးနုပါလေညံကြောက်တတ်တာအဲ့ဒါကြောင့်လည်းနမေကိုကြားကြီးဆိုပြီးလူရှင်အောင်ပေးထားတာလေကိုကြီးနော်လိုက်မှာမလိုက်ပါမလိုက်ဘူးဆိုရင်ဘောကိုကြားလို့သွားရှင်းမှာနော်အဲ့ဒီမှလေးပြန်ပြန်သွားရှင်းမယ်သူတို့ရှင်ဖြစ်လာတဲ့ပြဿနာတော့ဘာလို့မသိဘူးပြီးကိုကြီးချိန်ပါမလားတော်တော်ကိုလည်းမသိသေးနဲ့နော်